မုခဆိုင်ကလုံးမုံတိုင်းကြောင့်ရခိုင်ပြည်နယ်တစ်ခုလုံးမှာသေဆုံးသူ163ယောက်အထိရှိပြီးအရေးပေါ်အကူအညီတွေအချိန်မီရောက်မလာတဲ့အတွက်သေဆုံးသူအရေအတွက်ပိုတိုးလာနိုင်ပွဲရှိပါတယ်။ဒီသတင်းကိုတော့လင်းအိမ်ပေးပို့ထားပါတယ်ရှင်။DVB ကမြေပြင်သတင်းတောက်တွေနဲ့ပြဟိတဖွဲ့တွေချိတ်ဆက်ပြီးကောက်ခံရရှိတဲ့ချက်လက်တွေအရမုခမုံတိုင်းကြောင့်ရခိုင်ပြည်နယ်တစ်ခုလုံးမှာသေဆုံးသူ163ယောက်ရှိပါတယ်။မေလ26ရက်နေ့အထိစုဆောင်ထားတဲ့စီးရင်တွေအရမုခမုံတိုင်းကြောင့်စစ်တွေမြို့နယ်မှာရွေးညာဒုက္ခသက်စခန်းက116ယောက်နဲ့ရက်ွက်တွေအတွင်းမှာ9ယောက်စုစုပေါင်း121ယောက်သေဆုံးခဲ့တယ်လို့သိရပါတယ်။ဒုတိယအများဆုံးသေဆုံးခဲ့တဲ့ရသေးတောင်မြို့နယ်အတွင်းကမိုးဆဲကျွန်းမှာတော့ရွေးညာ19ယောက်နဲ့ရခိုင်လူမျိုး4ယောက်သေဆုံးခဲ့တာဖြစ်ပြီးဒုံပိုက်ကြီးရောင်မှာ73ယောက်ပောက်ပြင်းနဲ့မကြီးချောင်းကြီးရောင်မှာ1ယောက်စီတည်ဆုံးခဲ့တဲ့အတွက်စုစုပေါင်း38ယောက်တည်ဆုံးခဲ့ပါတယ်။ပောက်တော်မြို့နယ်နဲ့ကြောက်တော်မြို့နယ်အတွင်းမှာလည်းတည်ဆုံးသူ2ယောက်စီရှိခဲ့ပြီးအသက်ရှင်ကျန်ရစ်သူတွေစီမှာလည်းဒဏ်ရာရရှိခဲ့သူတွေမိုးကာနဲ့စားတောက်တွေမရရှိကြသေးဘူးလို့ဒေသခံတွေကပြောပါတယ်။လီမွန်တိုင်းတိုက်တဲ့အချိန်မှာလှေတွေနဲ့ထပ်ပြေးကြတဲ့အခါလှေမောက်ပြီးရိုင်ဂျာ19ယောက်တည်ဆုံးခဲ့ရတာလို့မိုးဆဲကျွန်းဒေသခံအနူဝါစာတက်ကပြောပါတယ်။တယောက်ကိုတယောက်မကူနိုင်မကယ်နိုင်ဖြစ်ပြီးတော့တည်ဆုံးသွားခဲ့ကြတာပါ။လီမွန်တိုင်းတိုက်ခတ်တာကြောင့်ဒီအင်းတွေပြိုသွားပါတယ်ဆေးဝါးတွေလည်းခက်ခဲဖြစ်ပါတယ်ဆန်တွေစားတဲ့ရက်ခဲတွေလည်းအခက်ခဲဖြစ်ပါတယ်ဒီကန်တွေကိုစားငံရည်တွေဝင်ရောက်သွားလို့တောက်ဆရာ300ရာရည်တွေရှိလို့တော်တဲ့အတွက်ဘေးနားမှာရှိတဲ့ရခိုင်ပါတွေကကျွန်တော်တို့ကိုတောက်တုံးရည်တွေပေးကြပါတယ်ရတိတောင်မြို့နယ်ဒုံမိုက်ကြီးရွာမှာအင်ဂျီ264ယင်းရှိတဲ့ထဲက210လောက်ကလုံးလုံးပျက်စီးသွားပြီးအင်ဂျီ40လောက်ပဲခေါမိုးလန်တာတွေဖြစ်ခဲ့ပါတယ်မုခမုန်နှန်းဝင်နဲ့မေလ24ရက်ည7:00မိနစ်40လောက်မှာဒုံမိုက်ကြီးရစာသင်ကျောင်းအတွင်းမုန်နှန်းရှောင်နေကြတဲ့ဒေသခံတွေဘော်ကိုအဆောက်အဦပြုကြပြီးကလေးငယ်တို့ပါဝင်မျိုးသမီး9ယောက်နဲ့မျိုးသား4ယောက်တည်ဆုံးခဲ့ရတယ်လို့ဒုံမိုက်ကြီးရသားကိုရံမျိုးအောင်ကပြောပါတယ်ဒီရွာကျွာလူတွေကလည်းဟိုပင်လေကိုမိပြီးတော့လောက်ထားတဲ့သူတငါသေးတယ်ပေါ့ဆိုတော့ဒီမှာနေတွေကလည်းအကုန်လုံးပြည့်စုံသွားတယ်နောက်ပြီးရှိတဲ့ဥစ္စာနေရာမြေတွေကလည်းဆောက်ဆိုင်ရတဲ့ပြီးတော့哦တော်တော်လေးအခက်အခဲဖြစ်သွားတယ်မိုးကလည်းထမ်းမရဆိုတော့အဲဒီဆောင်းငယ်ရအဲ44လေဘုံနေချင်းမှာစင်းကြီးရောဝင်ကြခဲ့တယ်လေရခိုင်ပြည်နယ်အတွင်းမှာမုံတိုင်းနိုင်ငံပြည်သူတွေကိုကူညီပေးဖို့လာတဲ့အဖွဲ့တွေကိုစစ်ကောင်စီတပ်ကတားဆီးစစ်ဆေးတာတွေပြုလုပ်နေလို့ခြေလက်ဒေသတွေကိုကူညီကယ်ဆယ်ရေးတွေအချိန်မီမရောက်လာနိုင်တဲ့အတွက်ဒေသခံပြည်သူတွေခက်ခဲမျိုးစုံနဲ့ရေဆိုင်ကြုံတွေ့နေရတယ်လို့ပုံနာကျုံမြို့နယ်လေချောင်းကြီးရကမတ်ဘူးမေချေကပြောပါတယ်ဟုတ်ဘေးဘေးစီမလေးကူညီလို့မရောက်သေးဘူးရှင်အဲ့တော့ကစီပေးမေးလာမေးအဖွဲ့အစည်းတွေကိုလေလမ်းကနေပြီးဖန်သွားကြတယ်အဲအခက်ခဲတွေကလည်းဖြစ်နေတာပေါ့နော်အဲဘလိုမှလည်းတော့အခေါက်တွေကလည်းအကုန်လုံးပွန့်ထွက်လို့အဲဒါတန့်ကိုရှာဟိုက်တွေကလည်းမဝင်နိုင်သေးဘူးဖြစ်နေတယ်လေစားစရာလည်းမရှိနေစရာလည်းမရှိဘူးဖြစ်နေတယ်ရှင်ဒါသူတို့ကဘာကစီရေးမှလည်းမရောက်ဘူးရှင်အခုတလို့လက်ရှိချိန်မှာအာရခရေးပေါ်ကဲတဲ့ရေးနဲ့ပြည်လဲနေရာချထားရေးကော်မတီနဲ့ရခိုင်တပ်တော်အေတို့ပူးပေါင်းပြီးကျန်းမာရေးဆောင်ရှားမှုနဲ့စားနပ်ရိက္ခာထောက်ပံ့တာတွေလုပ်ပေးနေပေမဲ့စီဝါကူညီနဲ့တောက်သုံးရည်တွေမရတာကြောင့်တည်ဆုံးသူဒီတက်ပုံများလာနိုင်တယ်လို့ဒေသခံတွေက DVB ကိုပြောပါတယ်။စစ်ကောင်စီကတော့ရခိုင်ပြည်နယ်အတွက်မုံတိုင်းကြောင့်တည်ဆုံးသူ148ယောက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မှာဆိုင်ကလုန်းမုံတိုင်းမူခါကြောင့်စစ်တွေရသေးတောင်နဲ့ပုံနာကျွန်းမြို့နယ်တွေမှာ95ရာခိုင်နှုန်းလောက်ပျက်စီးသွားပြီးကြောက်တော်မြောက်ဦးပေါက်တော်ဘူတိတောင်နဲ့မောင်နှံမြို့နယ်တွေမှာလည်းပျက်စီးဆုံးရှုံးမှုတွေရှိခဲ့ပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညီနိုင်ရေးရုံးကတော့မုံတိုင်းနိုင်ငံရတဲ့မြန်မာပြည်သူ 1.6 သန်းအတွက်အရေးပေါ်အကူအညီအမေရိကန်ဒေါ်လာ333သန်းလိုအပ်တယ်လို့ထုတ်ပြန်ထားပါတယ်ကျွန်တော်လင်းအိမ်ပါ